မင်္ဂလာပါခင်ဗျာခုနှစ်သားသမီးအများစုလေပထမဦးဆုံးအနေနဲ့ကျွန်တော်တို့ဟိုတခါတလေမိမိတို့ကမလူသင့်တဲ့အရာတွေကိုတွားပြီးတော့လှူလိုက်တာပေါ့အဲ့လိုလှူလိုက်တဲ့အခါမှာလက်ပိတ်သွားတာပေါ့တချို့ဆိုရင်ကျွန်တော်တို့ဗမင်းငါသင်ခဲ့တာကိုမလူသင့်တဲ့အလူမျိုးကိုပြုတ်လုလိုက်မိရင်အသက်အန္တရာယ်ထိခိုက်တဲ့အထိဖြစ်တတ်ပါတယ်ကျန်းမာရေးချူကြတာမျိုးလည်းဖြစ်တတ်ပါတယ်ဒါလေးကအမှုမှန်မှန်မှန်နဲ့ကိုကတော့ကောင်းတာလုပ်လိုက်တာသို့တော်လည်းပဲကောင်းတာမဖြစ်ပဲနဲ့အဆိုးဖြစ်သွားတယ်ဆိုရင်မကောင်းပါဘူးเนาะလှူတဲ့ကုသိုလ်တော့ရှိပါတယ်သို့တော်လည်းပဲလော်ကီလော်ကီအကျိုးစီးပွားထိခိုက်မဲ့အရာမျိုးဖြစ်သွားနိုင်ပါတယ်ကိုလှူလိုက်တဲ့အလှူကလေဒါလေးကိုကျွန်တော်တစ်ချက်တော့မျှဝေပေးခြင်းပါတယ်เนาะအဲ့တော့ပထမဦးဆုံးအနေနဲ့ပေါ့เนาะကျွန်တော်တို့ဒါကျွန်တော်ကတော့လူဘဝအတွက်ကျွန်တော်တို့လူတွေအတွက်လောကီရှုတော့နေပြီးတော့အချိုးရှိမယ်လို့ယူဆတယ်ယူဟောပေါ့နော်ရှေ့ရတွေလည်းပဲလမ်းကြီးခဲ့တဲ့ကျွန်တော်အဖမင်းနေငါလည်းပဲကျွန်တော်တို့အဖမင်းနေငါလည်းပဲလမ်းညွန်ခဲ့တဲ့မလူသင့်တဲ့အရာမျိုးပေါ့နော်မလူသင့်တဲ့အရာမျိုးလူလိုက်တဲ့ခါမှာလက်ပိတ်သွားတာမျိုးတစ်ချက်လက်ပိတ်သွားမယ်နှစ်ချက်ချမ်းမာရေးချူချာတတ်ပါတယ်သုံးချက်ပြဿနာလေးပေါ်တတ်တယ်ပေါ့နော်လေးချက်ကတော့အဆိုးဆုံးပါပဲအဲ့ရတယ်လဲသွားပြီးတော့အသက်အန္တရာယ်ထိခိုက်တဲ့ဒီအခြေအနေတွေဖြစ်တတ်ပါတယ်ဒါကကျွန်တော်ကတော့သင်ကြားကစားမှာဒါလေးကိုအမှုမဲ့မဲ့မဲ့ဆိုပြီးတော့ကျွန်တော်ကတော့ထင်မိခဲ့ဘူးတယ်ပေါ့နော်အဲ့တော့နောက်ပိုင်းကျွန်တော်နည်းနည်းလေးဒီအလုတ်သဘောတရားလေးနေနားလည်လာတဲ့ခါမှာဒီရဟာမလုတ်တဲ့မလုတ်ထိုက်တဲ့အရာဆိုတာကိုလည်းကျွန်တော်သိလာပါတယ်ဘာကြောင့်လို့တည်လာလဲဆိုတော့ကျွန်တော်ရဲ့ကြီးတော်ကြီးတယောက်ခေါ်ရမှာပေါ့သူကစနေသမီးပါကျွန်တော်အဲ့တုန်းကတော့ဘေးဒင်ကိုမတင်ရသေးပါဘူးဘေးဒင်မတင်ရသေးပါဘူးသူကစနေသမီးပါဘာဖြစ်လဲဆိုတော့စနေသမီးကအပစံလည်းရှိတယ်အသက်ရွယ်လေးကလည်းရသွားတော့ကြီးတော်ကြီးကအသက်ကြီးပိုင်းမှာသူကလှူတယ်အာဖခင်အကြောင်းသိန်းတော်တော်လှူတယ်သူရဲ့ဂုံပုတ်တွေကတော့မနေဘူးပေါ့နော်တော်လှူပါတယ်ဆိုတော့ဘာလဲဆိုတော့သူကစနေသမီးပြစနေသမီးကမလူသင့်တာကတဓာတွေပါမလူသင့်တဓာတွေပါမလူသင့်ဘူးเนาะအဲ့မလူသင့်တာကစနေသမီးကတဓာမလူသင့်ဘူးသို့တော့ तू ဟာနယ်ဘက်မှာသူ့ရဲ့ဇာတိပေါ့เนาะအဲ့ဒီဘက်မှာတဓာလေးတစ်စင်းပေါ့ तू တက်နိုင်တဲ့လောက်လေးကိုတဓာလေးတစ်စင်းကိုကွန်ကရစ်နဲ့ तू တွားလှူလိုက်တယ်ကျွန်တော်ကြီးတော်ပါအရင်ကြီးပါလှူလိုက်တယ်လူလိုက်တဲ့ခါကျတော့မကြဘူးဗျ तू စုံသွားတယ်ပေါ့ပြောချင်တာက तू တံတားကို तू ကိုယ်တိုင်တောင်ရေဆက်မချလိုက်ရဘူးဗျ तू စုံသွားပါတယ်ကျွန်တော်ရဲ့အမျိုးတော်ပါတယ်ကျွန်တော်ရဲ့ကြီးတော်ကြီးပါစုံသွားရပါတော့ကျွန်တော်နောက်မှပြန်သိတာကဒီစနေသမီးဟာတံတားမလူရဘူးဆိုတော့ကျွန်တော်ပြန်ပြီးတော့ကျွန်တော်ရဲ့တင်ကြားမှုထဲမှာကျွန်တော်တင်ကြားတဲ့ထဲမှာဒါပါလာတယ်ပေါ့နော်ဩငါကြီးတော်ကြီးဟာဒီတံတားမလူတဲ့နောင်လှူလိုက်လို့များဆုံးသွားတာလားမသိဘူးဆိုတော့တကယ်တော့ तू ကမမချာချာကြီးပါဆုံးသွားခဲ့တယ်ပေါ့နော်အဲ့တော့ဒါလေးကိုတော့ကျွန်တော်မှတ်မှတ်သားသားလေးကျွန်တော်ဘုရားမှာဖြစ်ခဲ့တယ်ဒီနေရာမှာတော့ကျွန်တော်ယုံကြည်တဲ့သူများနောက်တစ်ခုကလောကီပညာရက်ကိုပေါ့နော်ယုံကြည်တဲ့သူများကိုကျွန်တော်တို့ကမျှဝေပြောဆိုလို့ရမှာပေါ့အဲဒါလေးတော့အချမ်းမြင်လေးနားလည်ပြပါနော်အဲ့ဒီတော့ပထမဦးဆုံးအနေနဲ့တနင်္ဂနွေသားသမီးတွေကိုကျွန်တော်ကဦးစားပေးပြီးတော့ပြောပေးပါမယ်တနင်္ဂနွေသားသမီးများဟာမလူသင့်တဲ့အရာရှိပါတယ်အလူလို့လည်းခေါ်တာပေါ့တချို့ကတော့ဒါပေမဲ့တသက်တာလည်းပဲဒါလေးလူရင်တော့ပြဿနာပေါ်နိုင်တယ်အခက်အခဲလေးတွေကြုံနိုင်တယ်လို့ကျွန်တော်ကမြင်ပါတယ်တနင်္ဂနွေသားသမီးတွေကဖျားဇေဒီပေါ့နော်ဇေဒီမလူသင့်ပါဘူးတနင်္ဂနွေသားသမီးတွေလေဇေဒီဦးမလူသင့်ပါဘူးဇေဒီမလူသင့်ပါဘူးเนาะတနင်္ဂနွေသားသမီးတွေတနင်္လာသားသမီးတွေကကြောင်းကံမလူသင့်ပါဘူးဦးဆုံးလူမဲ့ဆိုရင်ကြောင်းကံကိုဦးစားပေးပြီးတော့ရှောင်သင့်ပါတယ်ကြောင်းရယ်ကံရယ်ပေါ့เนาะကြောင်းကံအော်ဒီဘက်ခေတ်ဆိုရင်တော့တနင်္လာသားသမီးတွေကားခေါ်မှာပေါ့เนาะကြောင်းကံကားမလူသင့်ပါဘူးလှူရင်ဘာဖြစ်နိုင်လဲလူရင်လက်ပိတ်တာမျိုးတွေကြုံသွားနိုင်ပါတယ်။ကျမ်းမာရေးချူကြတာမျိုးကြုံသွားနိုင်ပါတယ်။အသက်အန္တရာယ်ထိခိုက်တာမျိုးလည်းကြုံသွားနိုင်ပါတယ်။ကျွန်တော်ဒီလိုသင်ကြားထားပါတယ်။
အင်္ဂါသာသမီးတွေအင်္ဂါသာသမီးတွေကအလူဆိုရင်ဇယက်မလူသင့်ပါဘူးနော်အင်္ဂါသာသမီးတွေကနောက်တစ်ခုကကြာတော့ဟောစာကလေးအိမ်နေပါလေမလူသင့်အင်္ဂါသာသမီးရေလေစာကလေးအိမ်နေပါလေမလူသင့်ဇယက်လည်းမလူသင့်ပါဘူးအဘောဓုသာသမီးဘောဓုသာသမီးတွေကရေရင်းနေရေကန်နေမလူသင့်ပါဘူးခင်ဗျဘောဓုသာသမီးတွေနော်ဘောဓုသာသမီးတွေကရေရင်းတွေရေကန်တွေကိုမလူသင့်ပါဘူးနောက်တစ်ခုကကြာသပတိသာသမီးတွေပါကြာသပတိသာသမီးတွေကမြေမလူသင့်ပါအောင်နော်ကြာသပတိများမြေမလူသင့်ပါအောင်ခင်ဗျမြေလူရင်ဘာဖြစ်မလို့မြေလူရင်ကျမ်းမာရေးညံ့တတ်ပါတယ်ကျမ်းမာရေးခြူကြတတ်ပါတယ်လက်ပိတ်သွားတတ်ပါတယ်အခက်မသိရင်အသက်အန္တရာယ်ပါထိခိုက်တတ်ပါတယ်ဟုတ်ပြီနော်အဲ့တော့အော်ကြောင်းကန်နေမှာပေါ့နော်။ဟိုမြေတွေပါလေလူတန်းလူတန်းတာမျိုးပေါ့။ဒါမျိုးတွေလုံးလို့မရပါဘူး။ကြောင်းကန်အတွက်ဆိုပြီးယူဆပြီးတော့မြေလူတာမျိုးလုံးလို့မရပါဘူးနော်။ကြာသပတိ။တောက်ကြသားသမီးတွေ။တောက်ကြသားသမီးတွေကတိမ်တိမ်လူလို့မရပါဘူးခင်ဗျ။တောက်ကြသားသမီးတွေကတိမ်လူလို့မရပါဘူး။အော်တော့လှွင်ပါဖြစ်မလဲ။လှွင်ညံ့တတ်ပါလေ။ဟုတ်ကဲ့။ကျွန်တော်ကတော့ဒီလိုပဲတင်ထားပါတယ်။တောက်ကြတွေကတိမ်လူလို့မရပါဘူးခင်ဗျာအဲ့တော့စနေစနေကတော့ခုနကပြောခဲ့သလိုပါပဲစနေတွေဟာတဒါလူလို့မရပါဘူးခင်ဗျာအထူးအဖြစ်မိမိဘဝမှာပထမဦးဆုံးအနေနဲ့ဘာလူမလဲပေါ့နော်အဲ့ဘာလူမလဲဆိုရင်ခုနကပြောခဲ့သလိုပါပဲသတိထားတဲ့နေတချို့ကလာမေးကြတယ်ဆရာကျမတို့ဘာလူရမလဲပေါ့နော်ဘာလူရင်ကောင်းကျိုးရှိမလဲပေါ့ကောင်းကျိုးရှိမလဲဆိုတာကိုကျွန်တော်လာမေးလို့ရတယ်အခုစိုးကျိုးရှိမဲ့စိုးကျိုးရှိနိုင်တဲ့အလူတန်းလေးကိုတော့ကျွန်တော်ပြောခြင်းတယ်ဒီဘဝမှာအကျိုးမရှိတော့လဲပဲနောက်ဘဝမှာတော့ဒီလူကအကျိုးရှိပါလိမ့်မယ်ဒါပေမဲ့ဒီဘဝမှာတော့ तू ကအဲ့ဒီလောကီရဲ့လောကီအကျိုးစီးပွားလေးပေါ့နော်ကျွန်တော်တို့လှူလိုက်တဲ့အရာဟာလောကီအကျိုးစီးပွားလေးထိခိုက်သွားနိုင်တယ်လက်ရှိအခြေအနေမှာပေါ့နော်ကိုယ်တော့အခက်အခဲလေးတွေအကျက်တဲလေးတွေဖြစ်သွားနိုင်တယ်ဒီပေါ်မှာကျွန်တော်လေ့လာထားပါတယ်ဒါကြောင့်မို့ကျွန်တော်တေချာပေါ့ကျွန်တော်ပြောရပါတယ်စနေသားသမီးတွေကတဒါမလူသင့်ပါဘူးခင်ဗျစနေသားသမီးတွေတဒါမလူသင့်ပါဘူးဓာတ်တိုင်တွေပါရင်လည်းပါတာပေါ့နော်အဲ့တော့ဓာတ်တိုင်အလူတို့တဒါအလူတို့မလုံသင့်ပါဘူးနော်နောက်တစ်ခုကလေတနင်္ဂနွေတွေလေဖယားကြီးတွေမလူသင့်ဘူးနော်ဖယားကြီးတွေမလူသင့်ကိုယ့်အိမ်မှာကိုယ်ဝယ်တဲ့ဖယားတော့ရတယ်သို့တော်လည်းပဲအဲ့လိုဖယားအကြီးတွေဇေဒီအကြီးတွေမလူဖို့ကျွန်တော်တို့အဖမင်းနေငါကတင်ကြားထားခဲ့ပါတယ်ခင်ဗျာစာပေတွေမှာလည်းကျွန်တော်ဒီလိုမျိုးလေးလိုက်ရှာကြည့်ရောတွေ့ရပါတယ်ဒါလေးကတော့မိမိတို့လှူလိုက်တာနဲ့ဟာလာနောက်ဘုရားကောင်းရင်ကောင်းမယ်ဗျာလောကီအကျိုးစီးပွားအတွက်ကကြတော့နည်းနည်းလေးဟသွားနိုင်တယ်ဒီဘက်မှာနည်းနည်းလေးအခက်ခဲတွေရှိသွားနိုင်တယ်အကျက်တဲလေးတွေဖြစ်သွားနိုင်တယ်ခက်မသိရင်အသက်အန္တရာယ်တွေပါလေထိကြိုက်တဲ့အခြေအနေတွေဖြစ်နိုင်ပါတယ်ဒါကြောင့်မလို့ကျွန်တော်ကဒီနေရာကနေဒါလေးကိုမျှဝေတာဖြစ်ပါတယ်ခုနကကျူရှင်ဆီယာမလာမသူစာတယ်နဲ့တဲ့လူလာခြင်းလို့တဲ့ကျူရှင်ဆီယာမတယောက်ကဝင်ရေးသွားတယ်ဆီယာမကြီးလူလာခြင်းတာလားဟာလူဝင်ခြင်းတာပေါ့ဒီပေါ့ပတ်စံတော့ရှားမှာပေါ့အဲ့တော့ဘယ်လိုပဲဖြစ်ဖြစ်ကဲအဲ့တော့လူလာတဲ့ရေရာလေးတစ်ခုကျွန်တော်ပြောပါမယ်အယောင်းဝယ်လေးလည်းကောင်းစီမယ်လူလာမယ်လူလာမှငွေပါမှာပေါ့နော်ဒီသဘောတရားပေါ့ကိုဆိုင်ကိုကိုအလုတ်ကိုလူလာမှာငွေတွေလာမှာပေါ့ငွေကြီးကဒီတိုင်းတော့မလာတော့ဘူးလူနဲ့အတူငွေတွေပါလာလိမ့်မယ်ဒီဘက်ခေတ်ကတော့နည်းနည်းထူးကြပါတယ်လူမလာလဲပဲဝိတ်မန်းနေရှိတယ်ကေပေးရှိတယ်ဘန်ကင်းနေရှိတယ်အဲ့ဒီကနေငွေလာပါတယ်နော်ဆိုတော့ကောင်းပါပြီတဲ့အဲ့တော့လူလာမဲ့ရေတရားငွေဝင်မဲ့ရေတရားလေးတစ်ခုပေးပါမယ်ယုံကြည်လို့ပါထူးကြပါတယ်စင်ယုံလေးတစ်ယုတ်ဆောင်ထားပါလူလာပါတယ်လူဝင်ပါတယ်ဒီစင်ရုပ်ကိုတော့မိမိမွေးနေ 9:45 မှာဆောင်းရပါမယ်လမ်းဘေးကစင်ရုပ်ကိုဝယ်လိုက်ရေစင်စင်ဆေးလိုက်အမွေးနှမ်းသားတွေပိုင်းနဲ့ပတ်ဖြန်းလိုက်ဆေးလိုက်ဟုတ်ပြီလားပြီးရင်မိမိရဲ့မွေးနေ 9:45 မှာကိုယ့်ရဲ့အလုတ်ခန်းရုံးခန်းဆိုင်ခန်းမှာဒီစင်ရုပ်ကိုချမယ်ချတဲ့အခါမှာရိုးရိုးတန်းတန်းမချဘူးမွေးနေ့မနေ့ 9:45 မှာမိမိမွေးနိုင်ရင်6ခုမြောက်နေသားသမီးကချပေးမယ်6ခုမြောက်နေသားသမီးကိုဘာလို့ချခိုင်းတာလဲဆိုတော့အဲ့ဒီနေသားသမီးချပေးမှအဆောင်ဖြစ်မှာပါအဲ့ဒီနေသားသမီးချပေးမှအဆောင်ဖြစ်မှာပါ
အဲ့တော့တနင်္ဂနွေသားသမီးတွေကစင်ရုပ်ကိုစောင့်နေတယ်ဆိုရင်တောက်ကြသားမိတရားရုပ်ကိုစင်ရုပ်ကိုမိမိရဲ့အလုတ်ခန်းရုံခန်းဆိုင်ခန်းဈေးတိုင်မှာမိမိမွေးနေ 9:45 မှာတနင်္ဂနွေနေ့ 9:45 မှာချခိုင်းလိုက်ပါအမွေးနဲ့သာပတ်ထားလိုက်ပါဒါဆိုရင်မိမိတို့အဆောင်ဖြစ်ပါဘူးဒီတိုင်းဆောင်ယုံနေတော့အဆောင်မဖြစ်ဘူးเนาะဟုတ်ပြီလားအဲ့တော့တနင်္ဂနွေသားသမီးတွေကမိမိရဲ့မွေးနေ့တနင်္ဂနွေနေ့ 9:45 မှာစင်ရုပ်တရုပ်ကိုစီးတိုင်းကောင်တာရုံကန်းဆိုင်ကန်းမှာစနေသားသမီးတရားရုပ်ကိုချခိုင်းရပါမယ်ဒါကတော့တဏ္ဍာသားသမီးတို့အဆောင်ဖြစ်ပါတယ်လက်ရှင်သေးဖို့လူလာသေးဖို့ငွေဝင်သေးဖို့အဆောင်ဖြစ်ပါတယ်ဆိုပြီးတော့ချထားလိုက်ပါအဓိကအားဖြင့်ဖောက်သည်တွေများလာမယ်လူတွေဝင်လာပါလိမ့်မယ်အင်္ဂါသားသမီးတွေကအင်္ဂါနေ့မနက် 9:45 မှာတနင်္ဂနွေသားသမီးတရားကိုအဲ့ဒီစင်ရုပ်ကိုမမီရဲ့ဆိုင်ကန်းရုံကန်းအလုပ်ခန်းမှာချခိုင်းထားလိုက်ပါဒါကအင်္ဂါသားသမီးတွေရဲ့အဆောင်လို့ပြောပါမှာနော်ဒါဆိုရင်အဆောင်ဖြစ်ပါပြီအမွေးနံတာလေးပတ်ပြီးတော့စောင့်ထားလိုက်ရမှာပဲဗိုလ်လူသားသမီးတွေကတော့ဗိုလ်လူနေ့မနေ့9:45မှာတနင်္လာသားသမီးတယောက်ကိုအဲ့ဒီဆင်ရုပ်ကိုမိမိရဲ့ဆိုင်ကန်းယုံကန်းအလုတ်ခန်းမှာအဆောင်ဖြစ်စောင့်ထားလိုက်ပါလူဝင်ပါတယ်လက်ရှင်ပါတယ်နော်ဂျာတပိသားသမီးဂျာပိသားသမီးတွေကဆင်ရုပ်တယောက်ကိုကြာမင်းနေ့မနက် 9:45 မှာအင်္ဂါသားသမီးတယောက်ယောက်ကိုအလုတ်ခန်းရုံခန်းဆိုင်ခန်းဈေးကောင်တာကုန်းပေါ်မှာတင်ခိုင်းထားလိုက်ပါအမွေးနဲ့သာပတ်ထားလိုက်ပါဒါဆိုရင်မိမိတို့ကြာမင်းသားသမီးတွေအဆောင်ဖြစ်သွားပါပြီတောက်ကြသားသမီးတွေကတော့မိမိရဲ့တောက်ကြနေ့မွေးနေ့ 9:45 မှာဆင်ရုပ်ကိုဗိုလ်လူသားသမီးတယောက်ယောက်ကိုကောင်တာကုန်းပေါ်မှာတင်ခိုင်းထားလိုက်ပါဈေးဆိုင်အလုတ်ခန်းအလားရုံခန်းမှာဒီစင်ရုပ်ကိုချခိုင်းထားလိုက်ပါဒါဆိုရင်တော့တောက်ကြတွေအတွက်အဆောင်ကောင်းဖြစ်သွားပါပြီစနေသားသမီးတွေကမိမိရဲ့မွေးနေ့စနေနေ့ 9:45 မှာအဓိကစင်ရုပ်ကိုမိမိရဲ့ဈေးကောင်တာခုံပေါ်အလုတ်ခန်းရုံးခန်းမှာကြာသပေးသားသမီးတယောက်ယောက်ကိုအဆောင်ဖြစ်ချခိုင်းထားလိုက်ရင်မိမိတို့ဒီစင်ရုပ်ဟာရိုးရိုးစင်ရုပ်မဟုတ်တော့ဘဲနဲ့ရေရရာအဆောင်ဖြစ်သွားပါပြီเนาะနေနံနဲ့နေရက်တွေနဲ့နေသားသမီးတွေနဲ့တိတိကျကျလှုပ်လိုက်တဲ့ခါမှာဒီစင်ရုံးဟာတမန်စင်ရုံးမဟုတ်တော့ဘူးဂမ်ဘီယာຫນွယ်ဝင်ဖြစ်သွားပါပြီဂမ်ဘီယာဓာတ်သက်ဝင်သွားပါပြီပါဇက်ကလည်းကိုကလည်းဆူတောင်းမှာဒါဟာလက်လာပါရှင်စီဖို့လူဝင်စီဖို့ဟလာငွေခေါ်မဲ့ကံကောင်းစီမဲ့အဆောင်ဖြစ်ပါတယ်ဒီလိုပြောပြီးတော့ဆူတောင်းရပါတယ်အဲ့တော့ကိုရဲ့6ခုမြောက်နေသားကလည်းပဲဒါဟာဒီပုဂ္ဂိုလ်အတွက်အဆောင်ကောင်းဖြစ်ပါတယ်လူဝင်စီမဲ့အဆောင်မှာလက်ရှင်စီမဲ့အဆောင်မှာအစတရားဖြစ်ဒီလိုပြောပြီးတော့ချပေးလိုက်ရင်ဒီအဆောင်ရုပ်ယရေအဆောင်ရုပ်ဟာဂမ်ဘီယာဓာတ်သက်တွေဝင်ပြီးတော့အဆောင်ကောင်းတစ်ခုဖြစ်သွားပါပြီလူဝင်ပါလိမ့်မယ်ဖောက်သည်တွေများလာပါလိမ့်မယ်လက်ရွှင်လာပါလိမ့်မယ်ခင်ဗျာ